တနေ့နေ့တော့တချင်လေတနေ့နေ့တော့တချင်ထွက်ပြီးအာနည်းနည်းလူတိများတဲ့အချိန်ပေါ့အဲအချိန်ကတော့နည်းနည်းပူပြီးတော့ကြည်တက်ပူရတော့ဗောဗျအဲအချိန်တော့ဟုတ်တော့ဟိုနေရွာရီသွားလို့ရှင်လေအဲအချင်းဆူလိုက်လို့ရှင်ဟေးဟာဥအောက်ကနေလိုက်ဆိုတာတော့အေးတို့ကတော့အရင်တော့အဲ့ဒီမတိုင်ခင်တော့အရှိမကိုပါဆိုဆိုအောက်ကလူကအဲ့လိုကြီးပဲအဲကြတော့ကိုကပွဲတော့ဆူရတယ်ဟောဒါမဲ့ဟောဆူလိုက်ဆူလိုက်ကိုဆူနေတော့လေပြီးသွားတာပဲဆိုဆိုရဲအဲ့တော့ဆိုလူတွေကတခါမှလည်းမကြောက်ဘူးတဲ့တခြင်းနေဆိုအကုန်လုံးအောက်ကနေအဲ့လိုကြီးကြောင်ကြီးနေတာအေးဒီတနည်းတော့တခြင်းလေးနည်းနည်းလူတိများသွားတဲ့အချိန်ကြာမှသာဒီတခြင်းလေးစားဆူလိုက်ပြီဆိုရင်အာလူတွေကဟေးအဲကြတော့ကိုကပွဲဆူရတယ်နဲ့ကိုကိုပို့ပြီးတော့ဟိုဖြစ်သွားတော့ဗောလေconfidence ရှိသွားတာပေါ့ယုံကြည်မှုရှိသွားတာပေါ့အဲ့လိုမျိုးလေးဖြစ်တာပေါ့ဟုတ်အဲ့ဒီချိန်ကလာ2019လောက်ဖြစ်ပြီ2019ဟုတ်ပြောရရင်ဒီကျွန်တော်တို့စိတ်ကြီးရလို့နည်းနည်းကြောင်တောင်စိတ်ကြီးပြသေးလားဟိုကြောင်နေသွားလေဟိုအဲ့လိုနောက်ထပ်လို့ခေါ်မယ်ဗျာပွင့်လင်းပြအဲ့တဲ့ချင်းကလည်းကျွန်တော်ဟိုခံစားချက်နဲ့တိုက်ဆိုင်ပြီးရေးလိုက်တာရေးပြီးတော့ဆိုလိုက်တယ်သူဟိုနမ်ဘိုဘလို့ခေါ်မယ်လူကြိုက်များသွားတာအဲ့လိုလေနောက်ထပ်ကျွန်တော်အဲ့လိုမျိုးကြိုက်ပါစေဆိုပြီးတော့လေတီးတန့်ကြီးဟိုပရိသတ်တွေကြိုက်အောင်ဆိုပြီးတော့အဲ့လိုရေးကျင်တဲ့စိတ်ကကြတော့တိတ်အဲ့လိုမျိုးမရှိဘူးဗျာတဲ့လားမကောင်းပြောရင်တော့မကောင်းတဲ့စိတ်လိုပဲပြောအောင်ပါဗျာပရိသတ်တွေဘယ်လိုပုံစံကြိုက်လဲဆိုပြီးတော့လိုက်လောက်ရမယ်ဆိုတော့နည်းနည်းလေးတွန့်တယ်ဗျာတဲ့လားလုံးရင်လည်းလုတ်ခဲ့ဘူးမှာပါကျွန်တော်ဟိုမမှတ်မိတာလည်းဖြစ်ဖြစ်ပါတော့ဒါပေမဲ့စိတ်ထဲမှာတော့တော်တော်များစိတ်ထဲမှာတော့အဲ့ဒီလူတွေအများကြီးကြိုက်အောင်လုပ်မယ်ဆိုတဲ့စိတ်မျိုးတိတ်မရှိခဲ့ဘူးထင်တယ်အဲ့ဒီချိန်ကာလတွေကတော့ဟုတ်အဲ့ဒီတနေ့လေးကိုပြီးတော့နောက်ဆက်တခြင်းလေးကြာတော့ထွက်တယ်ဗျကျွန်တော်အဲ့ဒီချိန်ထွက်ပြီးတော့လဲဂျားထဲမှာတခြင်းလေးထွက်သေးတယ်ဒါပေမဲ့ဒါပြောလို့မရဘူးဗျဒီညပညာဟိုသူစမ်းလို့ခေါ်မလားတော့မသိဘူးသူပေါက်ခြင်းတဲ့လူကပေါက်တာပဲနာမည်ဘယ်လိုခေါ်မလဲတခြင်းပေါက်သွားခြင်းတဲ့လူကလည်းပေါက်သွားတာပဲဟုတ်နော်အဲ့လိုမျိုးလေးလည်းရှိမှထင်တာပဲလုတ်ဖြစ်တယ်ကျွန်တော်ဟိုကကိုဗစ်မတိုင်ခင်လောက်အထိကျွန်တော်ဘောနော်တပုတ် online လေးထုတ်လိုက် online မှာထုတ်လိုက်ခဏနားလိုက်အဲ့လိုနှစ်လတစ်ခါအဲ့လိုမျိုးလေးတော့လုတ်ဖြစ်တယ်အဲ့ဒီအချိန်လေးတော့လည်းဟုတ်ခက်တာတနေ့နေ့တော့တဘုံမှမကြော်သေးဘူးအဲ့လိုပဲပြောအောင်ချက်တချင်းနေရာဒါမဲ့ကိုဘောနှစ်တည်းကြာကြီးကြာမှာပြန်ပြီးပေါ်လာမျိုးရှိတယ်ဟုတ်ဟုတ်အဲ့လိုမျိုးပြောလင့်တာလားကိုတချင်းလေးတော့ဘောအာဘောဒီလက်ရှိကာလမှာတော့ကျွန်တော်တချင်းနဲ့ပတ်သက်လို့တော့ဘာမှမမျော်လင့်တော့ဗျာဟိုဒီမတိုင်ခင်အရှိလာတွေဟို2020အခုက2021เนาะ2020လောက်ကတော့ဟောနောက်ကြာလို့ရှိရင်ငါသချင်းတွေနည်းနည်းပေါ့ရင်လည်းပေါ့မှာပေါ့ဆိုစိတ်တော့ညှော်လင့်တော့ရှိဒီကာလမှာတော့သူတိတ်မမျော်လင့်တော့သူဖြစ်ချင်တာဖြစ်လာလိမ့်မယ်ဗျာဘာဖြစ်လို့ဆိုတော့ကျိုးရီလည်းမမျော်မှန်းတာကြီးလည်းဖြစ်တာပဲလေအဲကြတော့ဖြစ်ချင်တာဖြစ်ပဲအဲလိုပဲထားလိုက်တော့လည်းဟုတ်တိတ်မမျော်လင့်တော့ဟုတ်အခုလက်ရှိဆိုရင်ဂီတာဆိုတာကြီးကိုခန္ဓာချက်ကိုထုတ်ထားတာအောင်းမှာရှိတော့လားအာ music ကတော့ပြောရရင်တော့ဟိုဘဝဒီကိုဘဝတွေကဟိုဘယ်လိုခေါ်မလဲအရေးကြီးတဲ့တုန်းကပါတာပေါ့နော်လုတ်ခဲတာဆိုတော့ပြောရရင်ရှိတော့ရှိနေတယ်ဒါမှမလုတ်ဖြစ်တာမလုတ်ဖြစ်တာပြီးတော့တနေ့တနေ့အခုလက်ရှိဆိုတနေ့တနေ့ဘောဂီတာတော့မကင်ပြည့်ဘူးအဲ့လိုဖြစ်နေဟိုတချင်းလေးနားထောင်တာနဲ့ဟိုတခြားတချင်းလေးနားထောင်တာဒါပဲလုတ်ဖြစ်တာပဲပေါ့နော်ပြီးတော့အခုဒီစီဝိုင်းလေးစားလို့ပြီဆိုတော့ပူဆိုးတာပေါ့ဟို music ဘက်ကိုလုံးဝမလှည့်ပြေဘူးဟုတ်။ဘောင်ကြစားဦးပဲလက်ထဲရအောင်။ဘောင်ကြရေးဘက်ဘောင်ကြစားဦးပဲရှိတယ်လက်ထဲမှာဘောင်ပင်နဲ့ဘောင်ကြစားဦးပဲရှိတယ်။ဟုတ်။အဲ့ဒါကျွန်တော်တို့ဂီတာတစ်စီးတစ်စီးရဲ့ notes တွေအကုန်လုံးအာဟုတ်ဖုံနေအောင်တတ်နေအခုတကယ်ဖုံတတ်နေပြီဟုတ်။ဒါပေမဲ့လည်းဟိုဟာချင်းချင်းတဲ့သူတီးတန့်ဆိုတာရှိနေရမယ်ဟုတ်နော်။သူတို့တော့ဘောင်ကိုဘာလို့ပြောဆင်းလဲပေါ့။အာဟိုလောက်တာလုံးမှာပေါ့နော်။သူတချို့လည်းလာပြီးတော့မေးကြပါတယ်ဟိုတခြင်းလေးတွေတက်လေးလေးထထုံမလားပါလားပေါ့ဒါမှအခုကာလာကတော့ပြင်လင်းပြောရင်ဟိုကိုကိုတိုင်ကလည်းဒီဘက်ကိုဖီးရသိမ့်မရှိဘူးဖြစ်နေတာပေါ့နော်ဟိုကိုထုတ်လိုက်လည်းဟိုနားထောင်ပြီးတော့လည်းစိတ်ညစ်နေတယ်လူတွေကစိတ်ညစ်နေတဲ့အချိန်မှာကိုစိတ်ညစ်သွားရင်မကောင်းလေဘာဖြစ်တခြင်းကောင်းချိန်မှာကောင်းမှာလေကျွန်တော်ထုတ်တဲ့တခြင်းအဲကြောင့်စိတ်ကိုကောင်းဖြစ်နေကြတဲ့အချိန်မှာကျွန်တော်တခြင်းကထပ်မကောင်းဘူးဆိုလို့ရှိရင်အမှသူတို့တွေပိုပြီးစိတ်တွေညစ်တယ်အဲအားကြောင့်ကျွန်တော်ထုတ်သေးဘူးသူကိုလိုက်ရမလို့ဟုတ်အဲဆိုကောင်နောက်ဆုံးနေနေပြောတော့ဟိုဟာဒီ qualify ကို RB နဲ့ဆိုလည်းရှိနေတယ်ဟုတ်တခြင်းနဲ့ RB နဲ့ရှိနေတော့နောက်ဆုံးဆက်ကားပြောပါဦးအာဒီ interview လေးကြည်ရတဲ့ပရိသတ်တွေပေါ့နော်ဟိုကျွန်တော်ကဟိုအခု25 kitchen net ပေါ့အဲ့ဟာလေး online
ဟိုအွန်လိုင်းနေပြီးတော့ဈေးရောင်းတာပေါ့အစားအသောက်လေးရောင်းတာတကယ်လို့ကြုံကြရင်အားပေးဖို့အားပေးပါလို့အဲတချင်းနားထောင်နေတဲ့ပရိသတ်တွေအတွက်လည်းဟိုနည်းနည်းသူတို့အစိတ်တွေနည်းနည်းလေးအေးဆေးဖြစ်ပြီဆိုတဲ့အချိန်ကြမှာနားထောင်ပါပေါ့နော်ကျွန်တော်အဲချိန်ကြရင်တော့ကျွန်တော်တချင်းလေးအလုပ်ဖြစ်ပါမယ်ပေါ့ဘာဖြစ်လဲဆိုတော့ခုနပြောခဲ့လို့ပေါ့စိတ်ညစ်တဲ့အချိန်မှာနားထောင်ရောတချင်းမကောင်းရင်ဒုက္ခရောက်အောင်အားရောက်ဒီစိတ်အေးဆေးဖြစ်တဲ့အချိန်ကြတော့မှကျွန်တော်တချင်းနားထောင်လို့ရှိရင်နည်းနည်းမကောင်းတာနဲ့စိတ်ဟွာဖြစ်နေညှာသွားတာပေါ့လေအဲကြသိတ်သူတို့စိတ်ဒုက္ခမရောက်တော့ဘူးပေါ့ဟုတ်အဲ့ဒီတော့အဲ့ချိန်ကြီးစောင့်ညာစောင့်ညာဟုတ်ကဲ့ပါကျေးဇူးပါ